တပဒါနံဓမ္မဒါနံဇိနာတိပါဖေယရှင်တော်ဘဂဝါမြတ်စွာဘုရားရဲ့ဟောကြားတော်မူသောတရားမြတ်ဒေသနာတော်ကိုရော်တိုင်းကြွရောက်ချင်းမြင်တော်မူတကယ်သူနာယုမတလိလာပွားများအားထုတ်မာရာမလန်းဖူလန်းရည်မှန်းအားမြန်ကြွနေကူတာတရားဌာနအလူဟာအလူတကားထက်အမြဲဆုံးမှာတရားနာကြွရပါဗျာနိဗ္ဗာန်စောကတရားဌာနအလူဟာအလူတကားထက်အမြဲဆုံးမှာတရားနာကြွရပါဗျာနိဗ္ဗာန်စောကအချုံးမျောကနှိုးစောမှာတရားတော်နာကြွတော်မူကြပါတရားတော်နာကြွရောက်စေဖို့ခေါ်ခြင်းညာနောင်တန်တရားမပြည့်တန်မလန်းဖူလန်းနိဗ္ဗာန်ချမ်းသာတရားတော်နာကြွရောက်စေဖို့ခေါ်ခြင်းညာနောင်တန်တရားမပြည့်တန်မလန်းဖူလန်းနိဗ္ဗာန်ချမ်းသာတရားဒေသနာညဝေတူနာရင်မာကျင်သူထူထူကြကြနာဘုထက်ခါတရားဒေသနာညဝေအတူနာရင်မာကျင်သူထူထူကြကြနာဘုထက်ခါအမျိုးပါလာစောင်းလျှောက်ကားခွဲအသေးမှခိုင်စေရရိုသေးသောလက်ဆုံမူဟာကြည်ညိုသရာစိတ်ကြည်နူးကကြည်ညိုသရာစိတ်ကြည်နူးကရိုသေးစွာလက်ဆုံမူမာတရားဒေသနာသူတော်ကနာယူများလူဝေနေရတရားဌာနအလူဟာအလူတကားထက်အမြဲဆုံးမာတရားနာကြွရပါဗျာနိဗ္ဗာန်စောကတရားဌာနအလူဟာအလူတကားထက်အမြဲဆုံးမာတရားနာကြွရပါဗျာနိဗ္ဗာန်စောကအချုံးမျောကနှိုးစောမှာတရားတော်နာကြွတော်မူကြပါရှင်တော်ဘဂဝါမြတ်စွာဘုရားရဲ့ဟောကြားတော်မူသောတရားမြတ်ဒေသနာတော်ကိုရော်တိုင်းကြွရောက်ချင်းမြင်တော်မူတကယ်လို့နာယုမတလိလာပွားများအားထုတ်မာရာမလန်းဖူလန်းရည်မှန်းအားမြန်ကြွနေကူတာတရားဌာနအလူဟာအလူတကားထက်အမြဲဆုံးမှာတရားနာကြွရပါဗျာနိဗ္ဗာန်စောကတရားဌာနအလူဟာအလူတကားထက်အမြဲဆုံးမှာတရားနာကြွရပါဗျာနိဗ္ဗာန်စောကအချုံးမျောကနှိုးစောမှာတရားတော်နာကြွတော်မူကြပါတရားတော်နာကြွရောက်စေဖို့ခေါ်ခြင်းညာနောင်တန်တရားမပြည့်တန်မလန်းဖူလန်းနိဗ္ဗာန်ချမ်းသာတရားတော်နာကြွရောက်စေဖို့ခေါ်ခြင်းညာနောင်တန်တရားမပြည့်တန်မလန်းဖူလန်းနိဗ္ဗာန်ချမ်းသာတရားဒေသနာညဝေတူနာရင်မာကျင်သူထူထူကြကြနာဘုထက်ခါတရားဒေသနာညဝေတူနာရင်မာကျင်သူ
ทุรุจาจานาบุทักขาอเมียวโกปาราส่องชอกกาเวอะเตมาไคเซียยูเตดวาเลซงมูงาจีญูตระไซจีนูงาจีญูตระไซจีนูงายูเตดวาเลซงมูมาเตยาเดทนาตุตะวะอนาอยู่ญาลูเวเนียเตยาทานะอลูหาอลูดกาแท้อเมสซงมาเตยานาจ้วยะบาเปียนิพพานซอกาเตยาทานะอลูหาอลูดกาแท้อเมสซงมาเตยานาจ้วยะบาเปียนิพพานซอกาโจมยอกาโนโซมาเตียรอนาจ่อรอมูจา